တခြားသူနေရာနေပြီးတော့ကျွန်တော်တို့ဝန်ခံစားပြီးတော့လက်ခံတဲ့နေရာတွေကိုလက်ခံတယ်။ပြောင်းလဲတဲ့နယ်လို့ယူဆတဲ့အရာတွေကိုပြောင်းလဲပေးတဲ့အပိုင်းတွေပါဝင်ပါတယ်။ ဒီနေ့အကြောင်းအရာကကျွန်တော်တို့ flexibility အကြောင်းအရာဖြစ်ပါတယ်။flexibility ဆိုတော့ပြင်လဲပြောင်းလဲတယ်။နောက်လိုက်ရုံးကြီးထွေရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ဒီ flexibility ကောင်းစဉ်အောက်မှာကျွန်တော်တို့ပြောလို့ရတာကတခြားသူရဲ့နေရာနေပြီးတော့ဝင်ပြီးရောခန်းစားနိုင်တယ်ပြုလဲပြောင်းလဲတယ်ဒီတခြားသူနေရာနေပြီးတော့ကျွန်တော်တို့ဝင်ခန်းစားပြီးတော့လက်ခံတဲ့နေရာတွေကိုလက်ခံတယ်ပြောင်းလဲတဲ့နေရာလို့ယူ
UCA ပေါ့နော် VR volatility ပေါ့ကျွန်တော်တို့ပြောင်းလဲလွယ်တယ်ပေါ့နော်ပြောင်းလဲလွယ်တယ်အရင်တော့ကျွန်တော်တို့အခြေအနေတွေကနေပြီးတော့အခုဆိုရင်ပြောင်းလဲလာကြတယ်စားတောက်နေထိုင်မှုပုံစံတွေ lifestyle တွေပြောင်းလဲလာကြတယ်အရင်တော့ကစားစရာရှိတာဝယ်စရာရှိတယ်ဆိုရင်ကျွန်တော်တို့စားချင်တယ်ဝယ်ချင်တယ်ဆိုရင်အပြင်ထွက်ပြီးဝယ်ကြတာရှိတယ်အခုဆိုရင်တော့စားချင်တာဝယ်ချင်တာတွေရှိတယ်ဆိုရင်ဒါကြောင့်ဒါ online ကနေပြီးတော့မှားလိုက်တာမျိုးတွေဒါအခုဒါကျွန်တော်တို့နိုင်ငံမှာဆွဲနေတာအများစုအသုံးပြုလာကြပြီဖြစ်တယ်ပြောင်းလဲလာတယ်ပေါ့နော်ကျွန်တော် trend တွေပြောင်းလဲလာတယ် lifestyle တွေပြောင်းလဲလာတယ်နောက်တစ်ခုကတော့ uncertainty ပေါ့ you ကတော့ကျွန်တော် uncertainty ပေါ့မသေချာမှုတွေရှိတယ် VUCA ပေါ့ကျွန်တော်တို့ C အနေနဲ့ complexity ပေါ့ရှုပ်ထွေးတယ်ပေါ့နော်ရှုပ်ထွေးလာတယ်ဤပညာတွေဆိုရင်လည်းအရင်အထက်ကိုကျွန်တော်တို့ပို့ပြီးတော့ရှုပ်ထွေးလာတာတွေရှိတယ်ဤပညာတွေကကုပိတုတစ်ခုခုအပြောင်းလဲတွေမြန်ပြီးတော့ပြောင်းလဲလာတာဖြစ်တဲ့အတွက်ပုံမှုပြီးတော့အရင်အထက်ရှုပ်ထွေးလာတာရှိတယ်နောက်တစ်ခုကတော့ကျွန်တော် ambiguity ပေါ့ ambiguity ကတော့ကျွန်တော်ဘယ်ဟာကအမှန်လဲဘယ်ဟာကအစ်စ်လဲဆိုတာကိုကျွန်တော်တို့ကစဉ်းစားရတာဒီပိုခတ်လာတယ်အစ်စ်မှန်ဘယ်ဟာလဲဆိုတာကခွဲခြားရပိုခတ်လာတယ်ခက်ကြီးကိုကျွန်တော်တို့ရောက်ရှိလာတယ်ပေါ့နော်ဒီခက်ကြီးတဲမှာအခုလိုမျိုးအပြောင်းအလဲတွေမတည်ငြိမ်မှုတွေပေါ့နော်များပြားနေတဲ့ကာလကြီးမှာဆိုရင် flexible ဖြစ်တဲ့အဖွဲ့အစည်းအများစုကပဲကျွန်တော်တို့ရက်တီကြံ့ရင်ခဲ့ကြတာတွေများတာကိုကျွန်တော်တို့တွေ့ရပါတယ်အဲ့အတွက် flexible ဖြစ်တဲ့သူတယောက်ဖြစ်ဖို့ကျွန်တော်တို့ဘလို့လို့မလဲပေါ့နော် flexible ဖြစ်တဲ့လူတယောက်ဖြစ်ဖို့ဆိုရင်တော့ကျွန်တော်တို့ဒါချက်လေးကျွန်တော်တို့ငါချက်တော့ကျွန်တော်ပြောချင်တာရှိပါတယ်ပထမချက်ကတော့ကျွန်တော်တို့ open to trend able to learn ပေါ့နော် open to trend able to learn ဆိုတော့ open to trend ကျွန်တော်တို့ခရီးစည်းနဲ့အတူအမိလိုက်စေချင်ပါတယ် able to learn ဆိုတာကျတော့သင်ယူမှုတွေအမြဲတမ်းရှိနေစေချင်ပါတယ်ခရီးစည်းနဲ့လည်းအမိလိုက်မယ်ဘုန်းက landing လဲကျွန်တော်တို့စဉ်ဆက်မပြတ်လုပ်နေမယ်ဆိုရင်အမြင်တွေကကျွန်တော်တို့ up to date ဖြစ်ပြီးတော့အမြင်တွေကကျေလာနိုင်ပါတယ်အမြင်ကျေလာတဲ့အတွက်ဘုန်းကလိုအပြောင်းလဲတွေအပြောင်းလဲတွေရှိတဲ့အခါမှာ problem solving တွေဒါ problem တွေ solve လုပ်ရတဲ့အခါမျိုးတွေကြာရင်တော့ solution တွေကပို့ပြီးတော့ထုတ်လာနိုင်ပါတယ်အဲ့တော့ဘုန်းက landing တွေလုပ်တယ်ခင့်တဲ့အမြင်တွေလုပ်တယ်အတွက်ပြောရမယ်ဆိုရင်အမြင်ကျေလာမယ်အပြောင်းလဲတွေကြောင့် problem တွေရှိလာတဲ့ဆိုရင်အဲ့ problem တွေကို solve လုပ်မယ် solution တွေကပို့ပြီးတော့များပြပြရှိနိုင်တဲ့အတွက် alternative နည်းလမ်းတွေအများကြီးရွေးချယ်လာနိုင်ပါတယ်ဒုတိယတစ်ခုကတော့ကျွန်တော်ပြောလဲဆို ready to change ပေါ့နော် ready to change ဖြစ်မယ် adjust to situation ပေါ့ change အပြောင်းလဲတွေရှိလာတယ်ဆိုရင်လည်းအဲ့အပြောင်းလဲတွေကိုကြိုဆိုတဲ့လူဖြစ်ဖို့လိုပါတယ်တစ်ခုခုအပြောင်းလဲရှိလာပြီဆိုရင်ဒီအပြောင်းလဲမှာငါတို့အတွက်အသက်အဆန်းဘာတွေရမလဲဘလို့များရင်ခုန်စိတ်လှုပ်ရှားစရာတွေပါလာမလဲငါတို့အတွက်ဘလို့အကျိုးကျေးဇူးတွေရှိနိုင်မှာလဲဆိုတဲ့အတွေးနဲ့ကျွန်တော်တို့ဒီ change ကိုကြိုဆိုတဲ့လူတွေကြိုဆိုတဲ့အကျင့်တွေရှိဖို့လိုတယ်ပြောင်းလဲသွားတဲ့ situation အပေါ်မှာလည်းပဲလိုက်ပြီးရော adjust လုပ်နိုင်တဲ့သူတွေဖြစ်စေချင်ပါတယ်သူများကလှုပ်လိုက်တဲ့ change နေတစ်ခုခုအခြေအနေတစ်ခုပြောင်းလဲသွားတယ်ဆိုရင်သူများကဒီလိုပုံစံလေးနဲ့လုပ်ရင်ကောင်းမလားမသိဘူးဆိုတော့အပြောင်းလဲကိုအဆိုပြုတ်လာတာမျိုးရှိလာတယ်ဆိုရင်လည်းအဲ့ဒီပုံမှာကျွန်တော်တို့ကလိုင်ရောညီထွေဖြစ်ပြီးတော့လိုင်လံပြောင်းလဲပေးတာမျိုး adjust လုပ်ပေးတာမျိုးတွေလည်းရှိစေချင်ပါတယ်ဒီလိုလိုက်ပြီးတော့လေ့ကျင့်ခြင်းအဖြစ်လည်းပဲကျွန်တော် flexible ဖြစ်တဲ့လူပို့ပြီးတော့ဖြစ်ဖို့နှီးစက်လာနိုင်ပါတယ်နောက်တတိယအချက်ပေါ့နော်နောက်တစ်ခါတော့ being calm ပေါ့နော် under pressure ပေါ့ကျွန်တော်ပါတယ် pressure အောက်မှာအလုပ်လုပ်ရတဲ့အခါမျိုးတွေမှာလည်းပဲကျွန်တော် being calm ဆိုတော့ကျွန်တော်တို့ဒါတည်ငြိမ်ဖို့တည်ငြိမ်စေချင်ပါတယ်စိတ်လှုပ်ရှားတာမျိုးစိတ်ဒေါသထွက်လွယ်တာမျိုးစိတ်လှုပ်ရှားနေရမျိုးတွေမဖြစ်ဘဲနဲ့ကျွန်တော်တည်ငြိမ်ငြိမ်နဲ့ဒီဟာကိုကြော်ဖြတ်ဖို့လေ့ကျင့်နေစ조사တယ်အမြဲတမ်းထိမ့်သိမ့်ပြီးတော့နေတယ်ဆိုရင်တော့ကျွန်တော်တို့ flexible ဖြစ်ကိုဘက်ကိုပို့ပြီးတော့ရောက်လာနိုင်ပါတယ်
Now check out your exercise EQ, bono, exercise EQ, so the emotional quotient, emotional quotient, so the EQ, the mean on, mean a legit nebu, lubare, EQ, so the bima, the emotional quotient, so the bima, EQ, a debayaro, to my feeling, le, to nale, quiet feeling, quiet kanzajakale, blue kanzaja mules or all the tide, to my kanzaja gule tide, go kanzaja gule tide, I kanzaja a poma, lion you treat the tete, kanzabio, lion you treat pio, you move beta, shibare. ကန်စားပေးတာဖြစ်ပါတယ်အဲ့တော့ဒီလိုမျိုးသူများနေရာကနေပြီးဝင်ပြီးတော့ကန်စားပေးတဲ့အလေးအကျင့်မျိုးကိုလေ့ကျင့်သွားမယ်ဆိုရင်လည်းဒါ flexible ဘက်ကပ်ပလန်ဒီထားစေချင်ပါတယ်ဘက်ကပ်ပလန်ဆိုတော့ကိုယ်မှာငကိုလှုပ်ထားတဲ့ပလန်A ရှိတယ်ဆိုရင်ပလန်A အပြင်ဟိုမှာပလန်B ပလန်C စသဖြင့်ကြိုပြီးတော့ဆွဲထားစေချင်ပါတယ်ကြိုပြင်ဆင်ထားစေချင်ပါတယ်အဲ့တော့ပလန်A နဲ့အဆင်မပြေဘူးလားဒါဆိုရင်ပလန်B ရှိတယ်ပြီးရင်ပလန်C ရှိတယ်အဲ့တော့ ready ရှိနေတဲ့အတွက်ကျွန်တော်တို့ကဖလက်ဆီဘယ်ဖြစ်တယ်သူဖြစ်တယ်လို့ဒါက C-Firm, caring for well-being.